ကျွန်တော်ကတော့အရေးစားဝန်ထမ်းတခုပါ။အင်္ဂလာပါဆရာ။ကျွန်တော်ကတော့အရေးစားဝန်ထမ်းတခုပါ။အင်္ဂလာပါဆရာ။ကျွန်တော်ကတော့အရေးစားဝန်ထမ်းတခုပါ။အင်္ဂလာပါဆရာ။ကျွန်တော်ကတော့အရေးစားဝန်ထမ်းတခုပါ။အင်္ဂလာပါဆရာ။ကျွန်တော်ကတော့အရေးစားဝန်ထမ်းတခုပါ။အင်္ဂလာပါဆရာ။ကျွန်တော်ကတော့အရေးစားဝန်ထမ်းတခုပါ။အင်္ဂလာပါဆရာ။ကျွန်တော်ကတော့အရေးစားဝန်ထမ်းတခုပါ။အင်္ဂလာပါဆရာ။
ကျွန်တော်အသက်40ဆယ်မှာစပြီးမှဒီယောဂကိုရှိခဲ့ပါတယ်အခုကျွန်တော်အသက်60ဆယ်နည်းနည်းပါနှစ်ဆယ်နည်းနည်းရှိပါတယ်အဲအင်္ဂလိပ်ဆီတွေတော့ကျွန်တော်စားခဲ့ပါတယ်နောက်ဆုံးဒီလူငယ်တော့6နှစ်စားပြီးတော့ပါကျွန်တော်စနစ်တကျသွားတော့ဟိုဆရာဝန်စီမှာဒီစီချိုးသွေးချိုးနဲ့ဟိုပတ်သက်တော့ဆရာဝန်စီမှာကျွန်တော်လဆယ်တလတစ်ချိန်သွားပြပါတယ်အဲဆရာဝန်ကတော့တော့ဘောဒီမော်ဗျာဒီမင်းစတာကလောက
ကျွန်တော်တို့ကမြန်မာအစ်ပါတိတ်ကျွန်တော်တို့ပေါ့ဒါပေမဲ့အစ်ပါတိတ်ကလည်းမြန်မာအစ်ပါတိတ်ကျွန်တော်တို့ပေါ့ကျွန်တော်တို့ကတော့ကျွန်တော်တို့ကလည်းအစ်ပါတိတ်ကျွန်တော်တို့ပေါ့ကျွန်တော်တို့ကမြန်မာအစ်ပါတိတ်ကျွန်တော်တို့ပေါ့ကျွန်တော်တို့ကတော့ကျွန်တော်တို့ကလည်းအစ်ပါတိတ်ကျွန်တော်တို့ပေါ့ကျွန်တော်တို့ကတော့ကျွန်တော်တို့ကလည်းအစ်ပါတိတ်ကျွန်တော်တို့ပေါ့ကျွန်တော်တို့ကတော့
CFIRM, caring for well-being.